ကဲအားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်း YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ online make money အကြောင်းအရာပဲဖြစ်ပါတယ်ဒီနေ့တော့ကျွန်တော်ဒီ Doge Cents ဆိုတဲ့ website နဲ့နေပြီးတော့မိတ်ဆက်ပေးသွားမှာဖြစ်ပါတယ် Doge Cents ကြတော့ဒီ YouTube ဗီဒီယိုတွေနဲ့ပေါ့နော်business ရှာရှင်တဲ့လူတွေအတွက်ဒီ Doge Cents မှာနေပြီးတော့အလုပ်လုပ်လို့ရပါတယ်ကျွန်တော်တို့ဒီ Doge Cents မှာဆိုရင်တော့ home ရှိမယ် advertise ရှိမယ် earn money ရှိမယ်ပေါ့နော်ကိုယ့်ရဲ့ YouTube ဗီဒီယိုတွေကို advertise လုပ်မယ်ဆိုရင်လည်းဒီ advertise နေရာမှာကျွန်တော်တို့ကနေပြီးတော့ကိုယ့်ရဲ့ YouTube ဗီဒီယိုတွေကိုview များအောင် view များအောင်ဆိုပြီးတော့ကျွန်တော်တို့ကကြော်ညာထည့်လို့ရပါတယ်ဒီဘက်မှာဆိုရင် earn money ပေါ့နော် earn money မှာဆိုရင်တော့ကျွန်တော်တို့ကonline ကနေ business ရှာရှင်တဲ့လူတွေဆိုရင် video ads ပေါ့နော် video ကြည့်တဲ့အလုပ်လေးဖြစ်ပါတယ်နောက်ပြီးတော့ PTP leaderboard ရှိတယ် referral contact ရှိတယ်ပေါ့နော်၃မျိုးရှိတယ်ဒီဘက်မှာဆိုရင် earn money ပေါ့နော်ဒါ earn money ဒါ advertise ဒါ home have ရယ် foreign ရယ် login ရယ် register ရယ်ကျွန်တော်တို့ကဒီ website မှာ register မလုပ်ရသေးဘူးဆိုရင်အရင်ဆုံး register လုပ်ပေးရမှာဖြစ်ပါတယ် register လုပ်ဖို့အတွက်ဒီနေရာမှာ full name နာမည်အပြည့်စုံကိုထည့်ပေးရမှာဖြစ်ပါတယ်ရပြီဆိုရင်တော့ကျွန်တော်တို့က email address ထည့်ပေးရမှာဖြစ်ပါတယ်ဒါကြတော့ email address ပေါ့နော် confirm email address ကနှစ်ခါထည့်ပေးရမှာဖြစ်ပါတယ်referral ပေါ့နော် referral က crypto mining ပေါ့နော်ဒါကြတော့ကျွန်တော်တို့ပေးတဲ့ referral ဖြစ်ပါတယ်ဒီဒါကြတော့သူတို့ကဒီ refer ကျွန်တော်တို့ refer လုပ်ပေးတဲ့လူပေါ့နော်ပြောမယ်ဆိုရင်ဒါဆိုရင်နောက်ထပ်တစ်ခုကကျွန်တော်တို့ရဲ့ဒီဘက်မှာဆိုရင် password ရှိပါတယ်password ထည့်မှာပေါ့နော် password ကဒီမှာပြန်ကြည့်လို့ရပါတယ်password တွေထည့်တဲ့အခါမှာကျွန်တော်တို့ဒီလိုမျိုးအကြီးရှိမယ်ဒီလိုမျိုး small letter ရှိမယ်ပေါ့နော် small letter capital letter ဆိုပြီးတော့ကျွန်တော်တို့ကထည့်ပေးရမှာဖြစ်ပါတယ်ဒီအပေါ်မှာရှိနေတဲ့ password ကိုအောက်မှာနေပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ confirm လုပ်ပေးရမှာဖြစ်ပါတယ်ကဲရပြီဆိုရင်တော့ကျွန်တော်တို့ကဒါကြတော့ကျွန်တော်တို့ရဲ့ referral ဖြစ်ပါတယ် image verification မှာကျွန်တော်တို့ဒီအပေါ်မှာမြင်တဲ့စာလေးတွေကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်GJXNG ပြီးရင်တော့အမှန်ရှင်းပါမယ် register လုပ်ပါမယ် register လုပ်ပြီးတော့ကဲဒါဆိုရင်တော့ဒီ email ထဲကိုပေါ့နော် Doge Cents ကနေပြီးတော့ဒီလိုမျိုး activation link တစ်ခုပို့ပေးလာမှာဖြစ်ပါတယ်เนาะအဲ့လိုဆိုရင်တော့ဒီနေရာမှာ to complete your registration please visit URL ဒီ link ကိုအောက်ပါ link ကိုနှိပ်ပါဆိုတဲ့ဟာလေးပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီနေရာမှာ activate လုပ်ဖို့အတွက်ပေါ့နော် login ဝင်ဖို့အတွက်ကိုအရင်ဆုံး email ထဲကိုသွားမယ် email ထဲမှာအရင်ဆုံး activate လုပ်မှာပေါ့နော် activate လုပ်ဖို့အတွက်ဒီအောက်က link ကိုတစ်ချက်နှိပ်ပါမယ်ကြည့်ဒါဆိုရင်တော့ဒီနေရာမှာ activation ID ဆိုတဲ့ဟာလေးပေါ့နော် account activation
activation ID ဆိုပြီးတော့ပေးပါတယ်အဲ့ခါမှာကျွန်တော်တို့ကဒီ activation ID ပေါ့နော်ရလာပြီဆိုရင်တော့ activate လုပ်လို့ရပြီဖြစ်ပါတယ် activate ဆိုရင်တော့ welcome to Dogecoin နော် Dogecoin ကြိုဆိုပါတယ် we'd like to welcome you as a new member of Dogecoin a way of earning on the internet ပေါ့နော်ဒါဆိုရင်ဒါ internet မှာပတ်စံရှာတဲ့နည်းလမ်းတစ်ခုဖြစ်တဲ့ဒီ Dogecoin ရဲ့ member အသစ်တယောက်အနေနဲ့ကျွန်တော်တို့ကမင်းကိုကြိုဆိုပါတယ်ဆိုတော့ message လေးပို့လာလို့ရှိရင်တော့ကျွန်တော်တို့ကဒီ Dogecoin ထဲမှာပေါ့နော် Doge Cents ထဲမှာကျွန်တော်တို့ကဒါဆိုရင် member တယောက်ဖြစ်သွားပြီ member တယောက်ဖြစ်သွားပြီဆိုတော့ကျွန်တော်တို့ကဒီနေရာမှာပေါ်နေတဲ့ဒီ character ကိုရိုက်ထင်းမှာဖြစ်ပါတယ် MITDC ပြီးရင်တော့ login လုပ်ပါမယ်ဒါဆိုရင်ကျွန်တော်တို့ကဒီဘက်မှာ activation လုပ်ထားတဲ့အတွက်ပေါ့နော်ဒီ Doge Cents ဆိုတဲ့Doge Cents ဆိုတဲ့ website ထဲမှာကျွန်တော်တို့ကဒါ member တယောက်အနေနဲ့ဝင်ခွင့်ရတော့ဖြစ်ပါတယ်ကဲဒါဆိုရင်တော့နောက်ထပ်တစ်ခုကကျွန်တော်တို့ဒီ Dogecoin news ပေါ့နော်ဒါကြတော့ Dogecoin ကနေသတင်းပေးတဲ့ဟာလေးတွေဖြစ်ပါတယ် we are going to show you how to steal their $1 billion business model ပေါ့နော်ဒါကြော်ညာတွေထင်ပါတယ်ကဲဒါမလို့ဘူးဆိုရင်တော့ကျွန်တော်ပိတ်လိုက်ပါမယ်နော်Dogecoin ကဒီဘက်မှာ activation လုပ်ပြီးပြီဆိုတော့ကျွန်တော်တို့ဒါလေးကိုလည်းပိတ်လိုက်လို့ရပါတယ်ဒီ email ကတော့ဒါလောလောဆယ်ကျွန်တော်ဒီနောက်ထပ်စာတစ်စောင်ဝင်လာပါတယ် Doge Cents Staff ဆိုပြီးတော့နော်ဒီထက်မှာလည်းdear person full name person ပေါ့နော် thanks for registration at Dogecoin မှာ register လုပ်တဲ့အတွက်ကျေးဇူးတင်ပါတယ်ဆိုတဲ့စာလေးတစ်စောင်ရောက်လာပါတယ်ဒါလေးကိုကျွန်တော်တို့ပြန်ပိတ်လိုက်ပါမယ်ကဲဒါဆိုရင်တော့ဒီ Doge Cents မှာအလုပ်လုပ်လို့ရပြီဖြစ်ပါတယ်ဒီ Doge Cents မှာကြတော့ကျွန်တော်တို့က home ရှိမယ် advertise ရှိမယ် earn money ရှိမယ်ပေါ့နော်ကျွန်တော်တို့ကပတ်စံရှာချင်တဲ့လူတွေဆိုတော့ earn money ထဲဝင်ပါမယ် video ads ဆိုတာရှိပါတယ်နော်ဒီ video ads မှာကြတော့ကျွန်တော်တို့ဒီ website ထဲမှာပေါ့နော်ဒါတချို့လူတွေကကြော်ညာလာထည့်တယ်သူတို့ရဲ့ YouTube ဗီဒီယိုတွေကိုအဲ့လိုဆိုရင်ကြည့်တဲ့အခါမှာကြတော့ကျွန်တော်တို့ကဒါဒေါ်လာတွေရတာပေါ့နော်ဒီသူတို့ကြော်ညာတဲ့ဗီဒီယိုတွေကိုကြည့်မယ်ဆိုရင်ဒေါ်လာရမယ်ပေါ့နော်free members $0005 per view ပေါ့နော်view တစ် view မှာဒီလောက်ရမယ်ပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီမှာရှိတဲ့ဗီဒီယိုတွေပေါ့နော်ဒီဗီဒီယိုတွေကိုကျွန်တော်တို့တွေကြည့်မှဖြစ်တဲ့အတွက်ဒီမှာလေး link ရှိတယ်နော်ဒီဗီဒီယိုနှိပ်လည်းရပါတယ်ဒီဗီဒီယိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီလိုမျိုး how I became an overnight Dogecoin millionaire ဆိုပြီးတော့ဒါဆိုရင်ဒီလိုမျိုးဗီဒီယိုတစ်ခုကြားလာမှာဖြစ်ပါတယ်အဲ့လိုဆိုရင်တော့ကျွန်တော်တို့ကဒီကလေးကိုနှိပ်ပြီးတော့ကြည့်ရုံပဲပေါ့နော် I'm sitting in this bed in the studio apartment and I just became a millionaire right now. This is Glauber Contasoto, aka the Doge Father, Slum Doge Millionaire, Reservoir Doge. No matter what you call him, his claim to fame is that he went all in on a meme-based cryptocurrency called Dogecoin. You would think that would spark Even at a young age. people understood me and I understood dream small and dream little. Started using all his extra money to invest in companies like Tesla. He lived under a simple model. ဒီဗီဒီယိုတွေကိုကျွန်တော်တို့ကဒါဒီလိုမျိုးနည်းနည်းကြော်ပြီးတော့ကျွန်တော်တို့ကြည့်မှာပေါ့နော် 3 cents and it stayed at 3 for anything. Tweeted, Dogecoin is Sell all my stocks, max out my credit cards. I'm a millionaire. Like, Cash out after 1 full year or once. blood, sweat, and tears for 33 years of my life. What? ကဲဒါဆိုရင်တော့ဒါကြည့်ပြီးသွားပြီဆိုတော့ကျွန်တော်တို့တွေgo back ဆိုတဲ့ခလုတ်ကိုပြန်နှိပ်ရမှာဖြစ်ပါတယ်
ဒါဆိုရင်တော့ဒီဗီဒီယိုတစ်ပုဒ်ကကျွန်တော်ကြည့်ပြီးတော့ပြီပေါ့နော်အဲ့လိုဆိုရင်ကြည့်လိုက်တဲ့အတွက်ကျွန်တော်တို့ကဘယ်မှာကျွန်တော်တို့ကပတ်စံဝင်နေလေပေါ့နော်every Doge Cents member owns 005 referral view ပေါ့နော် per referral view နော်ကဲဒါဆိုရင်တော့ဒီအပေါ်မှာလည်းသူ view ပြောထားပါတယ်005 per video viewing ဗီဒီယိုတစ်ပုဒ်ကိုကြည့်တဲ့အခါမှာဒီလိုမျိုး0005ရမှာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီ account ထဲကိုတစ်ချက်လောက်ဝင်ကြည့်ပါမယ်ဒါဆိုရင်အခုကျွန်တော်တို့ကဘယ်လောက်ရတော့လဲဆိုတော့ဗီဒီယိုတစ်ပုဒ်ကြည့်လိုက်တဲ့အတွက်00050ဒေါ်လာရတော့ဖြစ်ပါတယ်เนาะကျွန်တော်တို့တွေဒီ Dogecoin ကနေပြီးတော့ Doge Cents website ကနေပြီးတော့ပတ်စံထုံးမယ်ဆိုရင်ဘယ်လောက်ဆိုရင်ထုတ်လို့ရမလဲပေါ့နော် minimum payout ကိုကျွန်တော်ကြည့်ရအောင် withdrawal ထဲကိုဝင်ပါမယ်withdrawal ထဲကိုဝင်တဲ့အခါမှာ you do not have enough funds in your account to complete this operation your minimum cash out is $3ပေါ့နော်အနည်းဆုံးသူက$3ရှိမှ$3ရမှကျွန်တော်တို့ကဒီ website ကနေပြီးတော့ပတ်စံထုတ်လို့ရမှာဖြစ်ပါတယ်ကဲဒါဆိုရင်ပတ်စံထုတ်တဲ့အခါမှာရောကျွန်တော်တို့တွေ withdraw ကသူကဘာနဲ့ထုတ်ပေးလဲဆိုတာကိုကျွန်တော်ကြည့်အောင်နော် account summary ဒါအခုကထုတ်လို့မရတဲ့အတွက်ပေါ့နော်ထုတ်လို့မရသေးတဲ့အတွက်ဖြစ်ပါတယ်ဒါကြတော့နော်ကဲ home ထဲကိုတစ်ချက်လောက်ဝင်ကြည့်ပါမယ် home သူဒီဘက်မှာလည်းသူအသေးစိတ်ရေးပြထားပါတယ်နောက်ပြီးတော့ FAQ မှာလည်းဝင်ကြည့်လို့ရပါတယ်ဒီဘက်မှာဆိုရင် proof of payments မှာလည်းကျွန်တော်ကြည့်လို့ရပါတယ် proof of payment မှာဆိုရင်ဘယ်သူတွေပတ်စံဘယ်လောက်ထုတ်တော့လဲဆိုတာကိုသူရေးပြထားအနည်းဆုံးတော့သူက$3အနည်းဆုံးထုတ်လို့ရမှာဖြစ်ပါတယ်အကုန်လုံးလူတွေပတ်စံထုတ်လို့ရှိရင်ဒီ website ကနေပတ်စံထုတ်လို့ရှိရင်တော့$3ပေါ့နော်အကုန်လုံး$3ကြီးပဲဖြစ်ပါတယ်ကဲကျွန်တော်တို့ကနောက်ထပ်ဗီဒီယိုအခုဆိုရင်တော့ကျွန်တော်အကောင့်ထဲမှာဘယ်လောက်ရတော့လဲဆိုတော့0.005ရတော့ပြီပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့နောက်ထပ်ဗီဒီယိုတစ်ခုကိုကြည့်မယ်ဆိုရင် on money ထဲဝင်မယ်ဗီဒီယို S ထဲကိုထည့်ဝင်ပါမယ်ဗီဒီယို S ထဲမှာဆိုရင်တော့အခုဆိုရင်တော့ဒီနေရာမှာဗီဒီယိုတစ်ခုရှိတယ်နောက်ထပ်ဗီဒီယိုတစ်ခုကိုကြည့်မှာပေါ့နော်နောက်ထပ်ဗီဒီယိုတစ်ခုကိုကြည့်မှာဖြစ်တဲ့အတွက်ဒီဗီဒီယိုကိုကလစ်ရှင်းနှိပ်ပါမယ် click in the play button ပေါ့နော်ဒီနေရာလေးကိုတစ်ချက်နှိပ်ပါမယ် Dogecoin and cryptocurrencies are starting to flip a little bearish, but there's still good news. There is still good fundamentals. Is this just a small help? In cryptocurrencies, we call it huge plays before they happen. Talk about it. So the last 2 days have been red for cryptocurrencies. Only 2 days of red after 12 or 13 consecutive green days in a row. Nothing to panic about here. Nothing to be upset about. Nothing to be concerned about. We're just seeing a healthy pullback in the market. However, for Ethereum, we have not had a red close yet. Definitely very good to see here in the market. ဒီမှာကျွန်တော်တို့ thanks for watching ပေါ်တာနဲ့ကျွန်တော်တို့ကိုဘက်ကိုတော့ပါမယ်ကဲပြီးရင်နောက်ထပ်တစ်ခါကျွန်တော်တို့ပြန်ပြီးတော့ဒီ account ထဲပြန်ဝင်ကြည့်လိုက်မယ်နော်ပြန်ဝင်ကြည့်လိုက်တဲ့အခါမှာဘယ်လောက်ရတော့လဲဆိုတော့001ရတော့ဖြစ်ပါတယ်နော်သူကဗီဒီယိုနှစ်ပုတ်ကြည့်ပြီးတော့ဖြစ်တဲ့အတွက်နော်အဲ့လိုဆိုရင်နောက်ထပ်ဗီဒီယိုတစ်ပုတ်ကိုကြည့်ပါမယ်ဗီဒီယို S ထဲကိုထည့်ဝင်ပါမယ်ဗီဒီယို S ထဲကိုထည့်ဝင်လိုက်ပြီးထည့်ဝင်လိုက်တာနဲ့ဟောတွေနောက်ထပ်ဗီဒီယိုတစ်ပုတ်ပေါ့နော်ဒီဘက်မှာဗီဒီယိုတစ်ပုတ်ကိုထည့်ကြည့်ပါတယ်ထည့်ကြည့်ပါမယ်အဲ့မှာသူplay လုပ်လိုက်ပါမယ်စပြီးတော့ play တဲ့အချိန်ကနေပြီးတော့ကျွန်တော်တို့ second 30စောင့်ပေးရမှာဖြစ်ပါတယ်သူတို့ကကြတော့သူတို့ဗီဒီယိုတွေကိုကျွန်တော်တို့ကြော်ညာနေတာပေါ့နော်အဲ့လိုဆိုရင်သူတို့က view တက်တာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ရဲ့ YouTube ဗီဒီယိုတွေကို view များစေချင်တယ်ဆိုရင်တော့ဒီ Doge Cents ဆိုတဲ့website မှာလာပြီးတော့ကျွန်တော်တို့ရဲ့ YouTube ဗီဒီယိုတွေကိုကြော်ညာလို့ရမှာဖြစ်ပါတယ်
is always serving up. ကဲဒီမှာဆိုရင်သူဒီ timer လေးပြီးရင်ကျွန်တော်တို့ကဒီ video ကြည့်တာကိုရက်လို့ရပြီဖြစ်ပါတယ်เนาะ thanks for watching ပေါ့เนาะပြီးရင် go back ကိုပြန်တော့လို့ရပြီဖြစ်ပါတယ်ပြီးရင်တော့ကျွန်တော်အကောင့်မှာဘယ်လောက်ရောက်ပြီလဲဘယ်လောက် percent တွေဝင်နေပြီလဲကျွန်တော်ကြည့်ပါမယ်เนาะ150015ရတော့ဖြစ်ပါတယ်ကဲနောက်ထပ် video တစ်ပုဒ်ကိုထပ်ကြည့်ဖို့အတွက် video S2 ကိုထပ်ဝင်ပါတယ်နောက်ထပ် video တစ်ပုဒ်ကိုထပ်ကြည့်ပါမယ်ကလစ်ချက်နှိုက်လိုက်ပါ When it comes to cryptocurrency, influence is everything, and the people who have more of it are going to have a big pull on the markets. Why? Well, because if you don't know about a crypto, even if it's the best investment ever, then you can't possibly know to invest in it. You have to hear about it first, and that's why some of these people are the ones that are causing cryptocurrencies to go crazy, go up, go down, whatever the heck they want to do. One tweet, one statement to the media, and they can have a big pull on the market. The first one here may not surprise you. The other two may surprise you a little bit more, but the first one here is Elon Musk with 35%. And by the way, one thing to keep in mind with these sets here is they polled 1,000 people to get these numbers. 35% of those 1,000 people said that Elon Musk has influenced their investing decisions, not just with crypto, but stock. ကဲပြီးရင်ကျွန်တော်တို့ကနောက်ထပ် video တစ်ပုဒ်ကိုထပ်ကြည့်ပါမယ်ကဲဒီနေရာမှာကျွန်တော် play ကိုနှိပ်ကြည့်ပါမယ် What's up guys? It's time for an update. ကဲဒီမှာ I've been second watching 30 video ပြီးတဲ့အထိ ads ကို on ကျွန်တော်တို့ Doge ဒီ Cents, video ကို and I've စောင့် been ပေးရမှာပေါ့နော် collecting 60 cents per view. All I have to do is watch the videos for 30 seconds and then I earn 60 cents per video with my upgraded account. Let's check ဒီ out website က how much ကြ I တော့ am ကျွန်တော်တို့ကိုယ်တိုင်လည်း cashing ကျွန်တော် out တို့ to ရဲ့ my YouTube Coinbase video today. တွေကိုကြော်ညာလို့ရသလို I'm gonna go သူတို့ to ကြော်ညာတဲ့ my video account. တွေကိုလည်းကျွန်တော်တို့က So I have ကြည့် a လို့ရမှာ balance ဖြစ်ပါတယ် of $12. I've received $21.60. I've got 2 direct referrals. ဒါဆိုရင်ကျွန်တော်တို့ဒါပြီးတော့တဲ့အတွက် go back ကိုနှိပ်ပါမယ် video လေးတွေကကျွန်တော်တို့ဒီဘက်မှာပြန်ပြီးတော့ refresh လုပ်ကြည့်လိုက်ပါမယ်ပြီးပြီဆိုရင်ကျွန်တော်တို့ရဲ့ account ကိုပြန်ဝင်ကြည့်လို့ရပြီဖြစ်ပါတယ်အဲဒီနေရာမှာကျွန်တော်တို့က video ငါးပုဒ်စာအတွက် 0025 cents ရတော့ဖြစ်ပါတယ်เนาะပတ်စံရပုံရနည်းကဒီ website မှာဆိုရင် video ads ကလေးရတယ် referral contest ကလေးရတယ်ပေါ့နော် PTP leaderboard ကလေးရပါတယ်ကဲဒါဆိုရင်တော့အခုဒီအထက်မှာဆိုရင်ဒါပတ်စံရှာခြင်းတဲ့ online မှာပတ်စံရှာနေတဲ့ freelancer တွေအတွက်ကြတော့ဒီ Doge Cents ကအချိန်မကုန်ဝင်းနဲ့ပတ်စံရတဲ့website တစ်ခုဖြစ်တဲ့အတွက်ကျွန်တော်ဒီ video ထက်မှာရှင်းပြခြင်းအကြောင်းပဲဖြစ်ပါတယ်ဒီ video file လေးကိုကြိုက်နှစ်သက်တဲ့ဆိုရင်တော့ like and share လေးဖြင့်အားပေးခဲ့ပါဦးเนาะအကယ်၍ဒီ website မှာအလုပ်လုပ်မယ်ဆိုရင်တော့ကျွန်တော်ဒီ video description အောက်မှာဒီ referral link ကိုရှာပေးထားမှာဖြစ်ပါတယ်အဲ့ဒီ referral link ကနေပြီးတော့တဆင့်ဝင်သွားလိုက်ပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်က referral link ထဲကိုတစ်ချက်လောက်ဝင်ကြည့်ပါမယ်ဒီနေရာမှာ referral link ရှိတယ်ဒီ link ကိုလည်းကျွန်တော်ရဲ့ video description အောက်မှာရှာပေးထားမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော် video သင်ခန်းစာ file လေးတွေကိုကြိုက်နှစ်သက်တဲ့ဆိုရင် like and share လေးဖြင့်အားပေးခဲ့ပါဦးเนาะကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ပါဦးเนาะနောက်ထပ် video သင်ခန်းစာ file မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ